မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါရယ်အခုတင်ဆက်ပေးမယ့်သတင်းကတော့ဖားဆောင်မြို့နယ်တိုက်ပွဲတွင်စစ်ကောင်စီတပ်သား100ကျော်တည်ပြီးဗျူဟာမှုအပါအဝင်56ဦးအရှင်ဖမ်းမိတဲ့သတင်းကိုတင်ဆက်ပေးပါမယ်ကရင်ပြည်နယ်ဖားဆောင်မြို့နယ်အတွင်း2024ခုနှစ်ဖေဖော်ဝါရီ29ရက်နေ့မှာဧပြီလ10ရက်နေ့ထိတိုက်ပွဲများမှာစစ်ကောင်စီတပ်သား100ကျော်တည်ပြီး56ဦးအရှင်ဖမ်းဆီးရမိခဲ့ကြောင်း MOD 13336တရင်အလေပိုင်းတိုင်းစစ်ဌာနချုပ်ထံမှသိရပါဗျ2024ခုနှစ်ဖေဖော်ဝါရီ29ရက်နေ့ကဖားဆောင်မြို့နယ်အတွင်းရှိဇေဒီတော်များမှာစခန်းချနေထိုင်နေသောစစ်ကောင်စီတပ်ကိုတော်လှန်ရေးတပ်များကဝင်ရောက်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ဘက်မှအရာရှိ2ဦးအပါအဝင်5ဦးသေဆုံးပြီးလက်နက်ခဲယံများသိမ်းဆည်းရရှိခဲ့ကြောင်းသိရပါဗျအဆိုပါတိုက်ပွဲတွင်ပိတ်မိနေတဲ့အရက်သား130ကျော်ကိုတော်လှန်ရေးတပ်ဖွဲ့များကကယ်ထုတ်ခဲ့ပြီးဘေးကင်းရာနေရာများသို့ပို့ဆောင်ခဲ့ကြောင်းသိရပါဗျ။မလ20ရက်နေ့မှာဗောလက်ခဲမြို့မှဖားဆောင်မြို့သို့စစ်ကူလာတဲ့စစ်ကောင်စီတပ်ဖွဲ့ကိုဖားဆောင်မြို့နယ်ပါပုကျေးရွာအနီးမှာတော်လှန်ရေးတပ်ဖွဲ့များကကြားဖြတ်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သား16ဦးသေဆုံးပြီးလက်နက်ခဲယံများသိမ်းဆည်းရရှိခဲ့ကြောင်းသိရပါဗျ။ဧပြီလ10ရက်နေ့မှာလည်းဗောလက်ခဲမြို့မှဖားဆောင်မြို့ကိုစစ်ကူလာတဲ့စစ်ကောင်စီတပ်ဖွဲ့များကိုတော်လှန်ရေးတပ်ဖွဲ့များကကြားဖြတ်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ဘက်မှ80ဦးကျော်သေဆုံးပြီးဗျူဟာမှုအပါအဝင်56ဦးအရှင်ဖမ်းမိကလက်နက်ခဲယံများသိမ်းဆည်းရရှိခဲ့တယ်လို့ဆိုပါတယ်အဆိုပါတိုက်ပွဲများကိုအလဲပိုင်းတိုင်းကရင်နီစစ်ဒေသ PDF တပ်ရင်းကလလာတာ KA KNDF နဲ့အခြားတပ်ပေါင်းစုများပါဝင်တိုက်ခိုက်ခဲ့တယ်လို့သိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြို့သားရဲစခန်းအနီးရှိနေအိမ်တအိမ်ကိုပြူစောတီအဖွဲ့ကဓမြဝင်တိုက်အင်ရှင်အားရိုက်နှက်ပြီးငွေကျပ်30,000ယူဆောင်သွားတဲ့သတင်းကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းငယ်စုံမြို့နယ်မြို့သားရဲစခန်းအနီးရှိနေအိမ်တအိမ်ကိုပြူစောတီအဖွဲ့ကဓမြဝင်တိုက်ကအင်ရှင်အားရိုက်နှက်ပြီးငွေကျပ်30,000ယူဆောင်သွားကြောင်းဒေသခံများကပြောပါရယ်။မေလ၂ရက်နေ့ညကငစုံမြို့နယ်မြို့သားမြို့ပေါ်ရဲစခန်းအနီးအာထကကျောင်းတောင်ပတ်ရှိနေအိမ်တအိမ်ကိုလက်နက်ကင်ပြူစောတီများဝင်ရောက်ဓမြတိုက်သွားခဲ့ပြီးလူကိုရိုက်နှက်၍ငွေကျပ်30,000နဲ့ဖုန်းကားလုံးယူဆောင်သွားကြောင်းဒေသခံများကပြောပါရယ်။အင်းရှင်အမိကကိုနောင်နောင်နဲ့စွမ်းထက်သာရင်လိုက်မှရှယ်ယာထည့်ထားတဲ့သူစီးပွားရေးသမားပေါ်တပည့်တပန်းအိမ်သားတွေရှိတဲ့အထဲမှာအားလုံးကိုမှောက်ခိုင်းထားပြီးသူ့ကိုပဲရွေးပြီးဝိုင်းထိုးကြတာနဲ့ပြီးတော့ငွေသားနဲ့ဖုန်းတွေယူသွားတာတဲ့ဟုငစုံသတင်းဆောင်အဖွဲ့ရဲ့တာဝန်တူအဖွဲ့ဝင်တို့ကပြောပါတယ်ဓမြတိုက်ခံရတဲ့အိမ်ဟာမြို့သားရဲစခန်းနဲ့အာထကကျောင်းသားချပြီးစေုပ်စုကလာရောက်စစ်ဆေးခြင်းပင်မရှိကြောင်းမြို့သားနေခံများကပြောပါတယ်ငစုံမြို့နယ်မှာစစ်ကောင်စီတပ်ကပြည်ခိုင်ဖြိုးနဲ့တဆညပါတီဝင်များတက်ထောက်ခံသူများစီယုံပြီးမြို့နယ်အားကစားရုံထဲမှာရက်တိုစစ်တနန်းပေးနေကြောင်းထို့ပြင်တနက်များလည်းထုတ်ပေးထားပြီးငစုံမြို့နယ်တွင်လှည့်လည်ရန်ကားနေကြောင်းဒေသခံများထံမှသိရှိရပါသည်မြို့သားမျိုးဟာဒရက်ဦးမြင့်ချန်လမ်းပေါ်မှာတရှိပြီးရင်းမျိုးရှိစေုပ်စုကခီးသွားရှင်များအားချင်းချောက်စစ်ဆေးငွေညှစ်လေးရှိကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်တရင်အကြောင်းကတော့ဝင်ကြီးဌာနများသို့အရက်ဘက်ယာလူများဖြင့်ရွှေ့ပြောင်းသွားတဲ့အသက်55နှစ်အောက်စိတ်အားရှိဟောင်းများကိုစစ်ကောင်စီကအယံတအားအဖြစ်ပြန်လည်ခေါ်ယူပြီးတိုက်ခိုက်ရေးတပ်များမှစစ်မှုထမ်းခိုင်းမိဟုဆိုတဲ့တရင်ကိုတင်ဆက်ပေးပါမယ်ဝင်ကြီးဌာနများသို့အရက်ဘက်ယာလူများဖြင့်ပြောင်းရွှေ့သွားခဲ့သောအသက်55နှစ်အောက်စိတ်အားရှိဟောင်းများကိုစစ်ကောင်စီကအယံတအားအဖြစ်သတ်မှတ်ပြန်လည်ခေါ်ယူရန်စည်ရင်ကောက်ခံနေပြီးတိုက်ခိုက်ရေးတပ်များမှစစ်မှုထမ်းခိုင်းမိဟုအသိပေးလာကြောင်းနေပြည်တော်ဝန်ထမ်းအတိုင်းဝိုင်းထံမှသိရပါသည်ဧပြီလကုန်ပိုင်းမှာစတင်ပြီးစစ်ကောင်စီကဝင်ကြီးဌာနများရှိနန်းစီရံဝန်ထမ်းများအနက်မှစစ်မှုထမ်းကြမဲ့ဆန္ဒပြုဝန်ထမ်းများစီရင်ကောက်ယူမှုနဲ့အတူအရက်ဘက်ဝင်ကြီးဌာနများတို့ပြောင်းရွှေ့သွားတဲ့အသက်55နှစ်အောက်စစ်အရာရှိဟာစစ်မှုထမ်းဟောင်းများကိုလည်းအယံတက်အင်အားများဖြင့်ပြန်လည်ခေါ်ယူရန်စီရင်ကောက်ခံနေကြောင်းဝင်ကြီးဌာနများမှအရက်ဘက်ယာလူများဖြင့်ဌာနဆိုင်ရာပုဂ္ဂိုလ်များဖြင့်တာဝန်ထမ်းဆောင်နေသောအသက်55နှစ်အောက်စစ်မှုထမ်းဟောင်းနှင့်အရာရှိဟောင်းများဟာစစ်တပ်ရဲ့တိုက်ခိုက်ရေးနှင့်စီရင်လှုပ်ရှားသောတပ်များမှပြန်လည်ခေါ်ယူခန့်အပ်မည်ဖြစ်ကြောင်းသိရှိရပါသည်နှစ်ပိုင်းပေါ်ပြည်သူစစ်မှုထမ်းဥပဒေနဲ့စစ်တင်တန်းတက်ရမယ့်ဝန်ထမ်းစီရင်ကောက်တဲ့အရန်တက်ရင်အားဥပဒေနဲ့အရက်ဘက်ယာလူယူထားတဲ့စစ်အရာရှိဟောင်းစစ်မှုထမ်းဟောင်းစီရင်နေပြန်ကောက်တာတစ်ပိုင်းနှစ်ပိုင်းကွဲပြားတဲ့အသက်55နှစ်အောက်စစ်မှုထမ်းဟောင်းနဲ့အရာရှိဟောင်းတွေကိုလှုပ်ရှားစစ်ဆင်ရေးတွေမှာစစ်မှုထမ်းဖို့ခေါ်မယ်လို့ပြောတယ်ဟုနေပြည်တော်ဝန်ထမ်းသတင်းရင်းမြစ်ကပြောဆိုပါရယ်စစ်ကောင်စီက AB 12ရက်နေ့အမိန့်ညွှန်ကြားစာတစ်စောင်ထုတ်ပြန်ခဲ့ပြီးအဆိုပါအမိန့်ညွှန်ကြားချက်မှာအငိမ့်စားစစ်မှုထမ်းနဲ့စစ်မှုထမ်းဟောင်းများအနေနဲ့အသက်68နှစ်မကျော်လွန်လျင်စစ်မှုပြန်ထမ်းရမည်ဖြစ်ကြောင်းစစ်မှုထမ်းဟောင်းများအနေနဲ့စစ်တပ်မှအနည်းဆုံးအချိန်ပြည့်၃နှစ်မှ၅နှစ်ထိတာဝန်ထမ်းဆောင်ရမည်ဖြစ်ပြီး၅နှစ်အထက်ပို၍တာဝန်ပေးအပ်ရန်လိုအပ်ပါကစစ်တပ်ဦးစီးချုပ်ရဲ့ခွင့်ပြုချက်နဲ့အမိန့်ထုတ်ပြန်ဆောင်ရွက်နိုင်ကြောင်းဖော်ပြထားပါသည်စစ်မှုထမ်းဆောင်ရမယ့်စစ်မှုထမ်းဟောင်းများအနေနဲ့အသက်55နှစ်အောက်ဆိုလျင်လှုပ်ရှားစစ်စင်ရေးတာဝန်ထမ်းဆောင်ရမည်ဖြစ်ပြီးအသက်55နှစ်မှာအသက်68နှစ်အရွယ်ဆိုလျင်တပ်မတော်ဌာနချုပ်များစစ်စင်ရေးခြေကုပ်စခန်းများနဲ့နေရာလုံခြုံရေးတာဝန်များထမ်းဆောင်ရမည်ဖြစ်ကြောင်းစစ်ကောင်စီကအမိန့်ထုတ်ပြန်ထားပါသည်
ထို့ပြင်စစ်မှုထမ်းရန်ဆင့်ခေါ်သည့်အကြောင်းကြားစာရပြီးတရင်မပို့သောစစ်မှုထမ်းဟောင်းများ၏အငိမ့်စားလာစာနှင့်အကျိုးခံစားခွင့်များကိုဆိုင်ငံ့ထားမည်ဖြစ်ကြောင်းစစ်တပ်မှပြန်လည်စစ်မှုထမ်းချိန်မှာမူလရာလူတာဝန်အတိုင်းပြန်လည်ထမ်းဆောင်ရမည်ဖြစ်ကြောင်းစစ်ကောင်စီ၏အမိန့်ညွှန်ကြားချက်မှာဖော်ပြထားပါသည်။ လက်ရှိတွင်ဝင်ကြီးဌာနများ၏အစပ်ဘက်ရာလူတာဝန်များဖြင့်ပြောင်းရွှေ့တာဝန်ထမ်းဆောင်နေကြတဲ့စစ်မှုထမ်းဟောင်းများနှင့်အရာရှိဟောင်းများမှာစစ်ကောင်စီ၏အမိန့်ညွှန်ကြားချက်ကိုသဘောကျခြင်းမရှိဘဲစစ်တပ်မှပြန်လည်တာဝန်မထမ်းဆောင်လိုကြကြောင်းသိရှိရပါသည်။ကိုလိုကလုတ်ခဲ့ပြီးပြန်တော့တာဝန်မထမ်းခြင်းတော့ဘူးတပ်ထဲရှိတုန်းကလည်းတပ်စွမ်းသမျှလုတ်ကန်ခဲ့ပြီးအေးအေးချမ်းချမ်းပဲနေခြင
ပီဂျီကမြောက်ရီမြို့တဝိုင်းမှာအွန်လိုင်းလုပ်ငန်းဆောင်ရွက်နေသောနိုင်ငံသားများကိုခြောက်လှအတွင်ထွက်ခွာရဲ့အမိန့်ပေးမှုကြောက်ပြနေနေရေးမဟုတ်ဘဲဟန်ပြဟုနေဆက်သတင်းရှင်းပြများပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်မြောက်ရီမြို့နယ်ဒေသတဝိုင်းမှာအွန်လိုင်းလုပ်ငန်းဆောင်ရွက်နေသောနိုင်ငံသားအလုံးအောက်တိုဘာလ30ရက်နေ့နောက်ဆုံးထားထွက်ခွာပြီးရင်စစ်တပ်လက်အောက်ကနေသားဆောင်တ
ตามยาอาลูเมลาเดียนีมาเอาดูว่าละตรงจะเดียนีเด่นทั้งความเปลี่ยนเดียวมาเว้นในใจเพื่อเจ้าคู่วิญญาณสิลาเร่แรงงานจ้าตามยาดีและก็รู้ลายแรงใจแต่ไม่ยอมทั้งความเปลี่ยนมีเพียบเอาดูว่าละตรงจะเดียนีน่าไปด้วยสิ่งเกี่ยวกับที่เอาส่วนยิ่งยุ่งเขยามีเพียบจ้าปีเจียบกับเจียญาเจียมเพียบอะไรเอเทม่าอารมณ์ลงนี่เด็ดเดียวเบาเว้ยแรงงานจ้าตามรู้สิ่งกับที่ละจุดดาวทั้งแบบนั้นดาวนี้ว่าเก่าเนื้อจะชอบเปลี่ยนตัวไปจ้าเพียงลงง
ထိုင်းမြန်မာနိုင်ငံကမြစ်တာရက်ခံထားပါတယ်။ထိုင်းမြန်မာနိုင်ငံမှာထောက်ပို့လုပ်ငန်းများအထူးကလုံဆောင်နေသူနာမည်ကျော်တဦးကလည်းမြောက်ရီမျိုးတိုင်းတိုက်ပွဲမှာဘီဂျီကအချိုးမြတ်ထုတ်သွားတဲ့ကဲတို့ပင်ဖိအားများလာ၍စားပြတ်နေနေတရားဟန်ပြကျင်ညာချက်ထုတ်မှုအဖြစ်သုံးသပ်ပြောဆိုခဲ့ပါတယ်။ဇကဘုံတောင်ရှိပါတယ်မြန်မာနိုင်ငံရေးမှာတခင်ဆိုးစကားနာမည်ကြီးတဲ့ မကောင်းတာလုပ်တဲ့သူကပြည်တစားပပျောက်ရေးဆိုတာမျိုးလိုပဲယုံရခက်ချီပေါ်ဘလို့မှမဖြစ်နိုင်ပါဘူးလူမြင်ကောင်းအောင်ဖော်ရှိုးလုပ်တာဒါမျိုးတွေကအရှိမလဲတရုတ်တွေကိုပြန်ပို့ပါပြီဆိုပြီးသူတို့ကလုပ်ပြတာပဲတကယ်တမ်းကြားဖြန့်တွေကရွှေကုတ်ကိုထဲမှာအပြည့်ပါပဲဟုထိုင်းမြန်မာနယ်စပ်မှာထောက်ပို့လုပ်ငန်းများအထူးကလုံဆောင်နေသူနာမည်ကျော်တဦးကသုံးသပ်ပြောဆိုပါတယ် American HSI USIB ကကရင်ပြည်နယ်မှာရှမ်းပြည်နယ်မြောက်ပိုင်းမှာကြားဖြန့်ခိုင်းများအရှိန်ဟုန်ဖြင့်ရောက်ရှိနေပြီး American ကိုပြတ်မှတ်ထားလာကြောင်းဗိုလ်မှူးကြီးစောချစ်သူဗိုလ်မှူးတင်ဝင်းနဲ့မုတ်တုံတို့ပါဝင်ပတ်သက်နေကြောင်း American ဒေါ်လာ 192 အမြတ်စောနှစ်ဆယ်ရနေကြောင်းထိုင်းအမေရိကန်တို့အပါအဝင်အင်းကြီးချင်းနိုင်ငံများပါဝင်သောအရေးယူဆောင်ရွက်ရေးအဖွဲ့အဖွဲ့စီရဲ့အကြံပြုခြင်းစသဖြင့် အသေးစိတ်အစဉ်ခံစာထုတ်ပြန်လာတဲ့အတွက်ဘီဂျီကဟန်ပြအရေးယူဆောင်ရွက်သည့်ပုံစံလုံလာခြင်းဖြစ်ကြောင်းသုံးသပ်မှုများရှိတယ်လို့သိရှိရပါတယ်။